အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့စိတ်ထီးတကောင်နဲ့တိုးထီးတကောင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကအဖိုးကြီးတယောက်နဲ့အဖွားကြီးတယောက်ရှိရင်အဲ့ဒီအဖိုးကြီးနဲ့အဖွားကြီးမှာစိတ်ထီးတကောင်နဲ့တိုးထီးတကောင်ရှိရင်အဲ့ဒီစိတ်ထီးနဲ့တိုးထီးကအပေါင်းအသင်းရောင်းရင်းကောင်းနေဖြစ်တဲ့အတွက်နေရာတကာအတူတွဲပြီးတော့သွားလာလေးရှိခဲ့တယ်။စိတ်ထီးသွားရနောက်ကိုတိုးထီးကတကောက်ကောက်လိုက်တတ်တယ်။စိတ်ထီးကရာခင်းနဲ့သွားပြီးခေါ်ပြီးတုတ်တွေစားရင်တိုးထီးကလည်းနောက်ကထက်ချက်မကွာလိုက်တယ်။စိတ်ထီးကတတိဝလန်းချန်နဲ့ဆင်းသွားရင်တိုးထီးကလည်းမတုံမဆန်းနောက်ကပါသွားလေးရှိခဲ့တယ်။တနေ့တော့အဖိုးကြီးကသူ့ဇနီးတဲ့ကိုစိတ်ပြက်လက်ပြက်နဲ့မိမရေငါတို့ရဲ့စိတ်ထီးနဲ့တိုးထီးကိုမောင်းထုတ်လိုက်ရအောင်ကွာ။ဒီကောင်နေတားမရစီမရချန်နဲ့ဝင်လိုက်ရာခင်းနဲ့ဝင်လိုက်နဲ့ဟဲ့ကောင်ကောင်သွားစမ်းကွာမင်းတို့နှကောင်ကိုငါကြည့်မရဘူးနောက်လဲမမြင်ချင်ဘူးလို့ပြောလိုက်တယ်ဒါနဲ့စိတ်ထီးနဲ့တို့ထီးလဲသူတို့ရဲ့ပစ္စည်းလေးတွေကိုအဝေးအိတ်တလုံးနဲ့ကောက်ထည့်ပြီးနေရာကနေထွက်လာခဲ့တယ်ရောက်ရပေါက်ရဆိုပြီးသူတို့လျှောက်သွားလိုက်တာတမန်မီတနာလမ်းလေကောင်မှဝင်းပလွေတကောင်နဲ့ဦးကောင်ကိုတွေ့လိုက်မိတဲ့အထိပဲတို့ထီးကအင်းအားအတော်တန်ကြီးပေမဲ့တတိကသိမရှိဘူးစိတ်ထီးကြီးကြတော့လေအင်မတန်သက်သေရှိပေမဲ့တိတ်ပြီးတော့အာမတန်လာဘူးအဲ့ဒီတော့စိတ်ထီးကဝင်းပလွေရဲ့ခေါင်းကိုမင်းမကွာငါတို့ရဲ့မင်းကငါထက်အာတန်တယ်လို့ပြောလိုက်တယ်ဒါပေမဲ့တို့ထီးကလည်းဟာမလုံးနဲ့လေကွာမင်းကောက်ပါစေးဖို့စေးရဲ့မင်းကငါထက်တတိရှိတဲ့ဥစ္စာလို့ပြန်ပြောတယ်ဒါနဲ့သူတို့နှစ်ကောင်ကဝင်းပလွေရဲ့ဦးခေါင်းကိုသူတို့ရဲ့အဝတ်အိတ်ထဲထိုးထည့်ပြီးတော့ဆက်လျှောက်ခဲ့ကြတယ်အဲ့ဒီမှာသူတို့ဆက်ဆက်ပြီးရှောက်လိုက်တာမကြခင်မှာပဲအမောင်ကြလာတယ်။အမောင်ထဲမှာလည်းသူတို့ဆက်ရှောက်လိုက်တာတိမ်မကြခင်မှာပဲသူတို့ရှေ့ခလန်းလန်းမှာမီးရောင်လေးဝင်းလဲနေတာကိုတွေ့လိုက်တယ်။အဲ့ဒါအိမ်အိမ်ကမီးရောင်ပဲဖြေရမယ်။ငါတို့အဲ့ဒီကိုဝင်ပြီးတညတဲခုံမှာဖြစ်မယ်ထင်တယ်။လမ်းပေါ်မှာဆိုဝင်းမလွေရင်းရဲ့အစာဖြစ်သွားဖို့များတယ်လို့ဆိုပြီးစိတ်ကူးနဲ့သူတို့မီးရောင်စီကိုရှောက်သွားပေမဲ့ဖျားဖျားသူတို့ထင်းသားနဲ့တခြားစီပဲမီးရောင်ကအိမ်တအိမ်ရဲ့မီးရောင်မဟုတ်ပဲနဲ့တစ်တော့လဲကွင်းမြင်းတွေကမီးပုံကမီးရောင်ဖြစ်နေပြီးမီးရောင်ပတ်လဲမှာဝင်းမလွေတစုထိုင်ပြီးတော့စံပြုတ်ကျနေကြတယ်စိတ်ထီးနဲ့တူတီကရှည်တိုးရခတ်နောက်ဆုံးရခတ်ဖြစ်သွားတာပေါ့ရှည်တိုးလဲအသေးနောက်ဆုံးပြေးလဲအသေးလိုက်ခံရမှာကိုဝင်းမလွေတွေကသူတို့နှကောင်ကိုတွေ့တော့ဟာဧည့်သည်တွေပါလားအတော်ပဲအတော်ပဲငါတို့မှာဘာသားကောင်မှမရလို့စံပြုတ်ပဲကြိုးစားရကိန်းဆိုင်နေတော့အခုလိုရောက်လာတော့ငါတို့ကုသိုလ်ကံထူတာပဲမင်းတို့ကိုပွဲတော်တည်ရတော့မင်းလို့ပြောလိုက်တော့စိတ်ထီးကြီးကလည်းကြောက်တူးတုံးလို့တိုးထီးကတော့မတ်တက်ကအသက်ပြောင်းမတက်ပဲအဲဒီမှာတတိပူရှိတဲ့စိတ်ထီးကစိတ်ကိုတင်းပြီးကြုံတို့ကခရီးရှည်ကြီးလျှောက်လာရတော့အာဟာရချို့တဲ့ပြီးနံညို့အပြိုင်ပြိုင်ပေါ်နေပြီအဲ့ဒီတော့ကျုပ်တို့ဝဖြူအသားတူအောင်ကျုပ်တို့ကိုစံပြုတ်တော့တောက်ခွေပင်းသေးတယ်လို့ပြောလိုက်တယ်။ဝင်းမလွေတွေကလည်းဟာဟုတ်တာပေါ့မင်းတို့စံပြုတ်စားအသားတူလာရင်ဒူစားရတာအားဖို့ကောင်းလာတာပေါ့လို့ပြောတယ်။ဝင်းမလွေတွေကလူလူလာလာပဲကဲစားစားလို့ဘေးကိုရှဲပေးတယ်။စိတ်ကြီးနဲ့တို့ထီလဲအင်မတန်အင်မတန်ရဲစိတ်တင်ပြီးတော့မီးဘိုတွေကစံပြုတ်အိုးစီကိုရှောက်သွားတယ်။စိတ်ကြီးကရောက်ချိုစွန်းနဲ့တစွန်းခတ်မိပြီးစားရမယ်အတူတူကို့ရှာအကြိုက်ဖြစ်အောင်ကျုပ်တို့ကြိုက်တဲ့အသားလေးထဲ့ကြိုးပြရစီလားလို့ပြောလိုက်တာပေါ့ဝင်းပလွေကြီးတကောင်ကိုလှမ်းမေးလိုက်တာကျုပ်တို့စားတမ်းမှန်သူတို့မသိလေအဲ့ဒီသားကောင်ကိုကျုပ်တို့ဖမ်းရလွယ်လေမဟုတ်လားနောက်ပြီးကျုပ်တို့ကြိုက်တာတရဝါတစ်မျိုးတည်းရဲ့အသားပါအခုတော့လက်ကျန်ခေါင်းလေးတွေကိုပြုတ်စားရမှာအသားပိုင်းတွေကိုအရင်နေ့တွေကစားခဲ့ပြီးပြီလို့ဆိုပြီးပျော်ပျော်ဆူဆူတိုးတီကိုလှမ်းပြောလိုက်တယ်အိတ်ထဲကဝင်းမလွေကောင်တလုံးထုတ်လိုက်စမ်းတငယ်ချင်းကတူတယ်စိတ်ထီးကအဲ့ဒီလိုပြောလိုက်တော့ဝင်းမလွေအုပ်ကမျက်လုံးပြူသွားတယ်မက်ခနဲခေါင်းနေထောင်လာပြီးကြည့်လိုက်ကြတယ်ဒိုးထီးကလည်းအိတ်ထဲကဝင်းမလွေကောင်ကိုဆွဲထုတ်တယ်စိတ်ထီးကဟာဒီခေါင်းလေးမဟုတ်ဘူးလေကွယ်ဓာတ်ထကြီးတဲ့ခေါင်းကိုထုတ်လိလို့ဟန်လိုက်တော့ဒိုးထီးကလည်းထုတ်လက်ဆဝင်းမလွေကောင်ကိုပြန်ထည့်ပြီးနောက်တစ်ခေါင်းထုတ်တဲ့ပုံလုပ်ပြပါလေရောစိတ်ထီးကလည်းဟာအဲ့ဒါမဟုတ်ဘူးအကြီးဆုံးကိုထုတ်ပါဟာလို့စိတ်မရှိဟန်နဲ့ဟောက်လိုက်တယ်ဝင်းပလွေတွေခမရအဲ့ဒါကိုကြက်တီတီနဲ့ကြည်နေပြီးလက်ပြောင်မလို့မတက်ဖြစ်လာတယ်ဘလို့လစ်ပြေးရမလဲလို့အကြံထုတ်နေခဲ့တာဘက်နဲ့ဝင်းပလွေသားစားတဲ့စိတ်နဲ့တိုးတယ်မ
မကြဘူးပါဒါပေမဲ့အခုမျက်မြင်ကြုံတွေ့ပြီးတော့ဝင်းပလွေတွေကိုစားထားသမျှခေါင်းတွေပဲကျန်တော့တယ်အဲ့ဒီမှာဝင်းပလွေတကောင်ကထိုင်းနေရာကနေတုတ်ကနေထပြီးဟဲ့ဆံပြုတ်အိုးအတွက်ထင်းလို့အောင်မဲထင်းနေငါသွားရှာလိုက်အောင်မဲလို့ပြောပြီးတုတ်ခနဲ့လစ်ပြေးသွားပါလေရောအဲ့ဒီမှာနောက်တကောင်ကလည်းအာရေရေလဲလို့တယ်ကွာငါသွားခလိုက်အောင်မဲလို့ဆိုပြီးတုတ်ခနဲ့သွားပြန်နေနောက်တကောင်ကလည်းဟာအမောင်ထဲမှာမင်းတယောက်ထဲနိုင်မှာမဟုတ်ဘူးငါပါလိုက်ခဲ့မယ်ဆိုပြီးလိုက်သွားတယ်အဲ့ဒီမှာဝင်းမလွေတွေတကောင်မီးတကောင်အကြောင်းမျိုးမျိုးပြပြီးလစ်ပြေးသွားကြပါလေရောအားလုံးကတော်သေးတာပဲလက်မတင်သေးလွတ်လို့ဆိုပြီးစိတ်ထဲကမှတ်နေကြတာသူတို့လိုပဲစိတ်ထီးနဲ့တိုးထီးလဲပြူးပြူးပြော်ပြားကြံခဲ့တယ်။စိတ်ထီးကတိုးထီးကိုကဲကဲတငယ်ချင်းကတော့တို့စံပြုတ်မြ мян စားပြီးလစ်ကြရအောင်ဟိုကောင်တွေပြန်ရောက်လာရင်မလွယ်ဘူးလို့ပြောလိုက်တာပေါ့။အဲ့ဒီအချိန်မှပဲဝင်းမလွေအုပ်လဲပြန်စုစည်းမိပြီးတော့စဉ်းစားမိကြတယ်။မဟုတ်သေးပါဘူး။ငါတို့သတန်းတလျှောက်ဝင်းမလွေသားစားတဲ့စိတ်နဲ့တော့မကြဘူးပါဘူး။ဒီကောင်တွေငါတို့ကိုခြောက်လိုက်တာပဲဖြေရမယ်လို့ဆိုပြီးစံပြုတ်အိုးကိုပြစ်ထားခဲ့တဲ့နေရာကိုပြန်လာကြတယ်။အဲ့ဒီအချိန်မှာစိတ်ထီးနဲ့ဒိုတီကဆံပြုတ်တွေကုံအောင်စားပစ်ပြီးမီးဘိုကိုနှိမ်ထားလိုက်ကြပြီကျွန်းအမြင်မြင်ကြီးပေါ်မှာတက်နေကြတာအဲ့ဒီပေါ်မှာသူတို့ထိုင်နေတာကိုဝင်းမလွေတွေကတော့မမြင်ဘူးသူတို့ပုံနေတဲ့တပင်အောင်မှရက်ပြီးခေါင်းညှိဆိုင်ကြံစားလိုက်ကြတယ်အဲ့ဒီစိတ်ထီးနဲ့ဒိုတီကိုမိအောင်ဘလို့လိုက်ကြမလဲလို့ပေါ့အတန်ကြတော့အတန်လိုလိုကြားမိလို့အမတ်တမဲမော့အကြီးဝင်းမလွေတွေကညအမောင်မှမြင်ရတဲ့အကောင်တွေပဲဆိုတော့တပင်ထက်မှအမိန့်သာထိုင်နေတဲ့စိတ်ထီးနဲ့တိုးထီးကိုတွေ့လိုက်တယ်။ပိုးပြီးတတိရှိတဲ့စိတ်ထီးကတပင်ထိပ်ဖြားထီးတက်နေပြီးစိတ်ထီးလောက်တတိမရှိတဲ့တိုးထီးကအဲ့ဟာထက်ခနိမ့်နိမ့်လေးမှထိုင်နေကြတာ။ဝင်းမလွေတွေက "gain ဒီကောင်တွေအောက်စင်းလာအောင်ဘလို့လုပ်ရမှာလဲ။ခမည်းကအမွှေးအထူဆုံးအသက်အကြီးဆုံးအကောင်အကြီးဆုံးဆိုတော့ညံအစီဆုံးပဲဖြစ်မှာပေါ့"လို့သူတို့အုတ်ထဲကအကြီးဆုံးကောင်ကိုပြောလိုက်တယ်။အဲ့ဒီတော့မွှေးတူဝင်ပလွေကလည်းတပင်အောင်မှစောင်းကြောင်ထိုင်ပြီးအကြံထုတ်ပါလေရော။တိုးတီကတော့ကြောက်လွန်းလို့တစစက်တုံနေရပေါ့။သူထိုင်နေတဲ့တကိုင်းကြီးကပါခါရမ်းနေတယ်။တုံရင်တုံရင်နဲ့အရှိန်လွန်သွားပြီးတိုးတီဟာတကိုင်းပေါ်ကနေမွှေးတူဝင်ပလွေကြီးပေါ်တဲ့တဲ့မမှန်ကြသွားတယ်။အဲ့ဒီမှာလက်တစ်ပြက်ညင်သွက်လာတဲ့စိတ်ထီကအဲ့ဒီမွှေးတူကိုငါကိုင်မယ်လို့ဩလိုက်တယ်။တစ်ချိန်တည်းမှာပဲသူဟာကျန်တဲ့ဝင်ပလွေတွေပေါ်ပြုတ်ကျလာတယ်။ဝင်ပလွေတွေလည်းတခါတည်းဘာမှစဉ်းစားမနေတော့ပဲတေဘေးကလွတ်အောင်တအားဒုံဆိုင်ပြေးလိုက်ကြတာအမောင်ထဲမှာတော့မြေကြီးတွေအလုံးလိုက်ဖွာဆန်းကျဲပြီးတိမ်တိုက်ကြီးဖြစ်သွားခဲ့တယ်။အရင်နောက်မှာတော့စိတ်ကြီးနဲ့တူတီဟာတောကြီးအလဲမှာသူတို့ဘာသာသူတို့တဲလေးတလုံးဆောက်ပြီးတတ်ဆုံးတိုင်းပျော့ပျော့ရှင်ရှင်ချမ်းချမ်းမမစိတ်ချမ်းသာကိုချမ်းသာနဲ့နေထိုင်သွားခဲ့တယ်။သူတို့ကိုဘယ်ဝင်ပလွေမှလာမနှောက်ယှက်ခဲ့တော့ပါဘူးတဲ့ကွင်။အခုတင်ဆက်ပေးမှာကတော့အလှငါသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတုန်းကတောအုပ်တအုပ်မှာကြီးကန်းတကောင်ရှိခဲ့တယ်။ကြီးကန်းမျိုးနွယ်တွေဟာကြီးကန်းပြီးသားတဲ့အချိန်သူတို့ရဲ့အမွှေးတောင်တွေကတပိတ်ရောင်မဲပြောင်နေတာပေါ့။အဲဒါကိုမောင်ကြီးကန်းကသဘောမကျဘူးတဲ့။မောင်ကြီးကန်းကအနတ်ဆိုတာအမင်္ဂလာအယောင်ပဲ။လာတောင်မသားတဲ့ညအမောင်လို့အမင်္ဂလာပဲ။မင်္ဂလာမဲတဲ့အရာအစင်းနဲ့တရားဖြစ်ရတာခုံငယ်လိုက်တာနော်လို့ဆိုပြီးမပြစ်တော့ပြစ်တော့နဲ့ညီးသွားနေကြတယ်။သူတို့မျိုးနွယ်တွေရဲ့ခုံဖြစ်တဲ့စီးလုံးမှုကိုမမြင်ဘူး။သူတို့မျိုးနွယ်ရဲ့အစွမ်းဖြစ်တဲ့တွက်လက်မြင်ဆက်မှုကိုမတွက်မိတော့ဘူး။အရာအသွေးမလာတာတခုတည်းကိုပဲမြင်ပြီးသူ့ဘဝကိုသူစိတ်ကုန်နေကြတယ်။ဖြစ်ရတဲ့ဘဝမှာကြီးကန်းနဲ့ဟောဗျိုင်းပြူလေးဖြစ်လိုက်ပါလား။ကောင်းကင်ရံမြင့်မှာကြဆားတဲ့တိမ်ဖွေးဖွေးလိုအလှနဲ့ဖြစ်ချင်းလိုက်တာဟင်းသာလိုရွှေရောင်လဲလဲပြာနေတဲ့ကိုယ်ရည်နဲ့တရဝါဖြစ်ပါလားတခါတခါမှပေါ်တဲ့ခွနလွာတတန်လိုရောင်စင်တွေနဲ့အလှမှာပဲရင်ဖြစ်နေတဲ့ဓာတ်လိုအသွင်ရှိပါလားငါဘဝမှာတော့မဲလိုက်တာရှေးဘဝကကုတူကန်နေပါအောင်ဘာများလုပ်ခဲ့မိလို့ပါလိမ့်တယ်အဲ့ဒီလိုတဘာဝဘေးဘဝကိုမကြင်မနက်ဖြစ်နေတဲ့မောင်ကြီးဟာဟိုဝဲဒီဝဲနဲ့အစာလိုက်ရှာနေတဲ့တနည်းဒေါန်တောင်လေး90ချောင်းလောက်ကိုတွေ့လိုက်ရတယ်။မောင်ကြီးကအောင်မလေးလေးအောင်မလေးဒီလောက်တောင်လှတဲ့အတောင်တွေကိုဘယ်ငမိုက်သားကများလှုပ်ပြခဲ့ပါလဲ။တရဝါရီမျက်နှာရကောင်းမှမသိကြပါလားဆိုပြီးအဲ့ဒီဒေါန်တောင်100ချောင်းကိုတယူတရာလေးကယူလိုက်တယ်။ပြီးတော့အိုးလှမလှလောကမှာသူ့ဘက်ကင်းတဲ့အလှတွေနဲ့ရှုံးလက်တောက်ပါနေပါလား။အေးငါတောင်းတာတဲ့ဘွာကိုငါအခုမှရပြီ။အခုပိုင်ရတော့မယ်လို့တွေးပြီး
down down they go, two ye can go, a mui down that we tar and ma, two side like day. Be la dobby, ah la dobby. D down down la barrigo, mini yarrow, nigh and mui down ni many ago, three time me mam ho dobble. Nah la dobby, lo so be. She be a saga ye de ma, to go do ji ye, ye yo la get eh. Ariga ne, the center be. Nah, la do I yon peg amale. Ah, down pit dobby, ho day. Jizan ma o, nah down pit dobby be. Mingala made a young dine digan de ha, nah let it tazzy be. Kaba bang yas or chana dobby be. Nah down pit dobby gua, down pit dobby lo, aya baya, hedry like be, some pit set a good chala day. Nga down pit dobby soro, don't then to chew down the pewter day, tizzy marry jama, nizzy amlorabu. Need rain, eh? That's another way shiny day, udown in it, do any may day. Mountiha, a little can you jane, udown it just a hoggo, beyond that like it. Beedle, udown in a malamaganga, the guy man nabi, no salite day. Oh, twigino, niganja balizare. Udown nigale, Mounti, no satango jarro, plenty like jarabo. Beedle, mulone, buda jare. Down down it, who lare gian gole mine. Tata, Pama Biosu Manirobe, the road load the rose alone nigere. Dio, Mounti Gale, oh, twenty no, they know ye twin diago, Tilobe, Ubacabu Taya the la, Lutasure. Dio, town the gangale, Dima Mounti, me bari la bernale, lo, me like day. Mounti Gale, Janoga, Camaro lobe, town me, Dima Drebu la, lo so be, do ye town down nigo, me and the Anglebia like day. Tongale, Era, me mother me, town down me, peg a cow to tattle mamma dea. Ming a town mamma hobe, jigan me lo tapio like door, jigan le, a jay adorable. Town bio the lule honey rago. Tabby me, a day a jaji, oolam pitching nere, mountiga, a day jaji, peg a hoya male, di down down nigger, to a lulu, joke and ago rega tolara. Not a tola oma, joke down pinne be lo, biore. Tawny hale, so a dingy, has on it a mounty nago, wine labiro, ho la lo so be, town down nigo, sissy may hem be in jarabo. Can I go rega a down home ho, sissy will a gonzo nilangaro, so ain't no jarabem hola. Erido, they out of pony, so ain't no like jarra, mounty le, ha, a malay, don't worry, big babby, go mabby yalo, a land a jar, or he a can say dwari. Do ye, town down with him a cabu, team with tea down riba, bow say so no lajaro, Mounti le, toby like a yarabo. Kalan lay out door, Mounti ha, the bend bimbo mana like be. A la la, la the la a toss or a towny bay. Nga go sort like da, nga a mui down with our yami. A shin la la, kayo a send to the low, a muija jigan pibayola. The go long let twin chin ye lo. Oh. Not a murisi piana begamare, Lusubi, say pian lepia ye yubi, jigan richasar and yago piana gere. Jigan de gale, a mui a da and nalire, jodo jete neolare, jigan go, one jibi. Hey, below be la lequa, Naro de jingo, but over the yellow like dale, lo, mire. Jigan o jiga, da ane one or his arabo. The ro ye jimu no jigan go sort like de gongigo, a day pian so maple. Mounti le, the art of Dabido, to go so low like the towny, mega yobo. Eri a jenny, to got a pepper to go pimpure. Mounti ga, joga, town on it to be town malu purane, jogo, wine so low like the lusu like dane, jigan olen yin dore. The road in the low, hoga matayan low like the mamma hobe. Go a mule go make, town young song chine a gongo, town nigga so malay de gaysa, so matay de gaysa. Role, go more a cool mu matita de Mountigo, the carre one more so my like jare. Jigan o jigale, one more tossi jarane, Mountile. Eh? Go got deep in the valley, town pitching ega, go a mu go chia mamati, a major dura lenega. A guma, juva gave a lomine. Toa, Melo gonza, to a mule mamma she woolo, Mount Hodane, the rosy got trapi gayaviane. Now so maro, ji yang sang ne mounti ha, tao ma pite a bi, a mu ba biao bi, po wa pi dwaya ba ro de gui. A good day sa bi ma garo, jo along do wimbalui sore, bong mi li be, pibare shi. The caro nga, ta ya la ba re do oji de kure ma, a lo joare, wimbalui de gong ni tang gere. A ri wimbalui ha, do lo de a lo de ma ang mi bi mele, li garo ma sho be, a tao mi mu biali shi ye. Dear Jango, the Dalong Mashia Drace of Nega Tia Jang, Wimbalego to ye, Wimbalega Shangjari. The Nero, me quit a gaha,
จ้าลูกเนี่ยวันบุรีก็ดูข่าวไปบัวด้วยทว่าลากีบารีดีลูกเนี่ยวันบุรีสิยาวโตมีคุยกันไม่แข็งจริงสิพ่อปอล่าลูกเรนเนี่ยปฏิเสธสวนสาวกูชิจูเบียวสุไลเต้ดีรอเนี่ยอะไรก็กูอธิบายจ้าลูกทุกเดือนวันบุรีก็ลูกเรนเนี่ยตัวจริงจังเบียวสุไลดาบ่วันบุรีสกากูจ้ารอมีคุยกันไม่สวยจีวันบุรี ดีแล้วก็มาเปล่าตัวเองก็มาลูกกูอันไหนอ่ะยินใส่มาได้ใครไหนบ้างปุรีเอตมีใจยาบาร์เลยถ้าเจ้าไม่สวยจีวันบุรีก็ลูเรนเนี่ยมาด้วยบ้านเนี่ยลูมาที่ที่เลี้ยงเปล่าเลยเปล่าเนี่ยในยาดกามาเจ้าอาจจะเนี่ยวันบุรีก็เลยอดีตมีคุยงาฮะกูโกโกยงจีเจสีเดตัวบ้างถ้าเจ้าลูสุเรตัวกูงาลงว่ามาเจ้าบุอดีตเปล่าเลยลูกกูตาเปล่าบ้างปุรีเอมาตัวเมงายินใส่ได้ใครไหนมาเลยลูสุไลดาบ่ มีคุยกันเลยวันบุรีสกากูจ้ารอตู้เซนทาร์เรทางเจ้าเทดงเวลาบีสูบีวันตาตัวเราปอถ้าเจ้ามันเนี่ยเพียงมันเนี่ยตู้สีลาบูเชิงสูไลเต้ดีแล้วเนี่ยน่าจะเนี่ยเดี๋ยวเข้ามาตู้มีอะไรทูบีจ้าว่าจะเนี่ยวันบุรีฮะเชิงสูทาร์เรต้ามีคุยสีกูทัวร์เลยตู้ฮะลูกกูได้ใครบอกด้วยอายุหนุ่ยกูเลยสูสีทาร์เรอรีน่ามีคุยฮะมองสูเรนี่จริงเพียงแต่ตัวเราเนี่ยตอนเรียนสีกูตัวเลย ปีโร่ต่างงูอังเกลิกาเน่ป้องอามีโร่สังใจนี่เกเรขณะจารออัตจีนี่เนี่ยผู้อุติยาฮะตอนแรกลีได้เล่นชาวลาลาโบถ้ากูเว็บบลูเอกามีโน่อรีดระวาฮะลูลาลูไม่ไรเด้มีคุยกันเลยเล่นชาวลาเร่ผู้อุกูเตจ้าจีบีไม่ใช่เว็บบลูเอจีอรีดระวาฮะลูลาลูบาเบถ้าเป็นแม่ตูฮะลูพี่บีตัวบาบีมาจ้างงี้ลูลอกากะเปียกเวดัวรอมาบ้าลูเปลี่ยนพี่เลย ดีแล้วเนี่ยตัวเราฮะสั่นแล้วปีเราสั่งใจนี่ละตอดอลีจ้ารอหน้าเปล่าลูตอนเรียนเว็บบีหน้าลาชาเร่อัตตาสั่นนั่นเนี่ยอ่ะหน้าจังตากลางลีเดียวเล่นชาวลาลาโก้ด้วยไรจ้าเป็นเนี่ยอันนี้เอ็งค่ะเว็บบีก้าอันนี้ตัวเราฮะลูลาลูมีไรเป็นเนี่ยดีเด็กค่ะเลยมีคุยกันหน้าจังตากลางลีโก้เตะชาจีบีไม่สวยจีเว็บบีอันนี้ตัวเราฮะลูลาลูบาเบถ้าเป็นแม่ลูไม่พี่ดีเลยลูลูพี่ไรเจ้ ดีแล้วเนี่ยตัวเราฮะลูเส้นสีกูดีบ่ด้วยสั่นแล้วปีเราสั่งใจจ้าเป็นเนี่ยขณะจ้ารอจะเห็นได้ว่าฮะตอนแรกลีกันเนี่ยส่งเงินจ้าลาลาโก้ด้วยไรจ้าเป็นเนี่ยอันนี้เอ็งค่ะเว็บบลูก้าที่ตัวเราฮะลูลาลูไม่ไรเป็นเนี่ยที่เด็กค่ะเลยมีคุยกันจะเห็นกูตีชาจีบีไม่สวยเว็บบลูจีที่ตัวเราฮะลูลาลูบาเบถ้าเป็นแม่ลูลอกกับเบียนเปกูอยากหนีเดลูลูเปลี่ยนพี่ไรเจ้ ดีแล้วเนี่ยตัวเราฮะเส้นสีสีเนี่ยสบายเราสั่งใจลากันแล้วบ่ตัวเราจ้ารอแต่มาทว่าใจบีถ้าอยากให้เนี่ยเป็นตรงเนี่ยมุ่งสู่ที่เอาฮะนั่นลองอยู่ตั้งหน้ากูจีเอเต็นทัวร์บีรอแลนลีอัตตาตัวเรื่องวันนี้จีจวนเนี่ยชาวลาเร่อันนี้เอ็งค่ะเว็บบลูก้าที่ตัวเราฮะลูลาลูมีมีอะไรเจ้มีคุยกันมุ่งสู่กูเดชาจีบีไม่สวยจีเว็บบลูอันนี้ตัวเราฮะเต็งยังใส่ได้แค่เจเน่ลูเส้นสีพิบาร์เร่ ไม่สวยแต่ที่สีเดียวสวยตัวยาวแต่ไข่บาร์โรจะโน่ตั้งยากูตัวยาวปงช่างนี่บ้าไหมลูกพี่อวี๋เอาไว้กูทัวร์ตัวบาลีโยเอรีน่าเว็บบลูฮะมุ่งสู้จีกูแต่ไข่ยันสูบีปงเวนียากาปีทัวร์ลาเร่เอียยากูตั้งยี่วันยาทับีเลี้ยมยันพี่เล่นน้องเน่มุ่งสู้จีฮะเว็บบลูกูมีโน่ยินใจลาเร่ตัวเจ้าเน่นั่งลงอยู่ตั้งนานเน่เลี้ยมยันจ้าพี่ไล่บาร์เร่ เว็บบลูอัดว่าการกางเจนอโมโซจีเป็นไรเด็ดจีจังฮะอู่กางกูมันแม่เป็นปะคงส่งกูเสบีที่ด้วยถ้าจะเว็บบลูฮะมีจานเนี่ยทุกขยันตลอดเวลาขันใจยาละจังโมโซจีกูสั่นเลยยินสั่งได้ใครตัวเป็นตอนแรกกูทบีด้วยเอรีโลแต่ยานเนี่ยจังยงบีโลทบีลายเว็บบลูฮะมีคุยเนี่ยเปลี่ยนมีด้วยเด็กขามารอตู้เยสวนอาจังตู้ทบียาละมหัศจรรย์ลูมาพามาสวนอาเมชิจัง ตัวเรามาบาลาร์เดทเช้าจีก้าตาสว่างอาชีจังเปียวสุไลเต้มีคุยกันเลยเว็บบลูจะกางกูจ้ารอมาแข่งยันจริงเนี่ยไม่สวยจีเว็บบลูแต่ฮะกูเชิงที่ลูเรียสว่างสาวกูที่ตีจีเนี่ยมีกวยผิวทารองไหมแต่แค่รอแต่ฮะลองจ้าวว่าเด็กงาจ้าวจะกางพี่เต้ลูเปียวบีต่อเรื่องเงินยาวตัวบาลาร์เลยลองจ้าวว่าจะเด็กเว็บบลูการอตู้ยังงูยาบาปีจ้ากูเตะที่มาเปียวบาบูเรกวย ปมเมียนลีการอดีเนียมาเบปีสองตัวบาปีเช่นน่าเสียใจเลยบริเตมีอาลูมิงลาชิตอนนี้ยังมีกูไปใส่ในจ้าบาซิเช่